အားလုံးမင်္ဂလာပါဒီနေ့ကတော့ Tecno ရဲ့ budget smartphone တစ် Port 7 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Tecno Port 7 မှာပါတဲ့ specification တွေကိုဒီမှာလည်းရေးပေးထားပါတယ် 6.6 inch HD plus resolution နဲ့ LCD ကိုအသုံးပေးထားတယ် fingerprint ပါမယ် 5000 mAh battery AI dual camera ရဲ့ 20 design ပေါ့သူတို့ Tecno ရဲ့သုံးနေကြအတိုင်း silicon 10W charging က micro joule လေးပါပါမယ် Tecno Port 7 လေးရဲ့ back ကပါအသားနာပါပုံစံ design သွင်းပြီးအားလုံးကရခင်ကျွန်တော်တို့ရှေ့ကထွက်ခဲ့တဲ့ Spec Go 2023 နဲ့သွားပြီးတော့ဆင်တယ် camera back ကလည်းတပုံစံနဲ့လို့ပြောလို့ရတယ်ကွဲသွားတာကကျွန်တော်နောက်ကသုံးထားတဲ့ Touch design လေးကွဲသွားတယ်ပေါ့ဗျာဒီဟိုကောင်ကကျွန်တော်တို့ 3 gun shape လေးဒီကောင်က4000ပုံစံ design လေးသူတို့သုံးတော့ 20 design တခုကောင်းတာကလိုက်ရမထင်ဘူးနောက်ဖက်အချမ်းအသားနာပေါင်းဆိုတော့ तू ကဒီကျွန်တော် grip touch လေးတွေလုတ်ပြီးပေါ်ထားတာလက်ရမထင်တဲ့အသားလေးဆိုတော့ဒီတိုင်းကင်ရင်လည်းအဆင်ပြေတယ်ကင်မရာကတော့နည်းနည်းလေး weight short သွားတယ်ပေါ့ဒီကောင်က8 megapixel main camera ရဲ့နောက် AI sensor လေးတစ်လုံးပါမယ်ဗျာနောက်ဒီ fingerprint ဒီမဲ့ပါမယ်အထူးအနေထားပါညာကကျွန်တော်ရခင် Spec Go 2023 နဲ့အတူတူလောက်ပဲ5000 mAh battery ကိုမှကျွန်တော်အရင်ထူတယ်လို့တော့မခံစားရဘူးကင်မရာ back ကလည်းအရင်ထွက်တဲ့အနေထားမှာမရှိဘူးလှတာတော့ budget phone တစ်လုံးနေနဲ့တော်တော်လှတယ်ဈေးကလည်း2,000 ဝန်းကျင်ပဲဆိုတော့မဆိုးဘူးဒီဘက်မှာတော့ကျွန်တော်တို့ SIM slot ပါမယ်အောက်ဘက်ချမ်းမှာတော့ကျွန်တော်တို့နှစ်ချက်ပေါက်ရယ်မိုက်ရယ် micro နဲ့လာမယ်ပေါ့ Spec Go မှာဆိုတော့ Type C နဲ့ရမယ်ဒီကောင်မှာ micro နဲ့ဖြစ်သွားတယ်အဲ့ဒါလေးပဲနောက် speaker ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ power button volume up down ပါဝင်လာတာကိုတွေ့ရပါတယ်ဒီဇိုင်းသစ်မြင်အားလုံးဒီပါတော်တော်တူတယ်ဒီကောင်က Spec Go တဲ့နည်းနည်းလေး weight short လိုက်တာပါရှိအောင်ဆို Spec Go 2023ဝင်ရင်13 megapixel ရမယ်ဒီကောင်က8 megapixel ဗျာကျန်တာတူတယ် selfie ကတော့အတူတူပဲဒီကောင်က5 megapixel selfie ပါမယ် 6.6 inch HD resolution ကိုပဲကျွန်တော်တို့ကြည့်ရမယ်ပေါ့အဓိကကကျွန်တော်တို့ကမိတ်ဆက်ပေးရဆိုတာဒါနောက်ထပ် budget smartphone line ရဲ့အသစ်ဝင်လာလို့ unboxing လုပ်ပြီးတော့မိတ်ဆက်ပေးတာဖြစ်ပါတယ်ဆိုတော့ဒါကတော့ Port 7 လေးကိုမြင်တွေ့ရမယ့်အနေထားပေါ့ LCD ကတော့ပုံမှန်ပဲကျွန်တော်တို့အရင်ညံ့တဲ့ထဲမှာတော့မပါဘူးမီးအလင်းရောင်နေအရန်စုတဲ့နေရာမှာဆိုရင်တော့ budget smartphone ရဲ့ထုံးစံတိုင်းနည်းနည်းလေးတော့မျက်လုံးကိုအားစိုက်ပြီးကြည့်ရနိုင်တဲ့အနေထားတော့ရှိတယ်ဒါပေမဲ့လည်းဒီကောင်ကကျွန်တော်တို့ကလုပ်ငန်းသုံးဘာညာအတွက်ကတော့အဆင်ပြေတယ်ဗျာ Tecno ရဲ့ထုံးစံတိုင်းကျွန်တော်တို့ Google service အားလုံးပါပြီးသားနောက်တစ်ခုကောင်းတာကတော့ဒီကျွန်တော်တို့ဒီကောင်လေးဒီလဲအတန်ဖမ်းပါသည်လို့မအော်ဘူးပေါ့နော် Tecno ရဲ့ dialer တွေကလည်းဒါကျွန်တော်တို့တစ်ခုခုကိုဖုန်းခေါ်လိုက်တယ်ဖုန်းခေါ်ပြီးလုပ်ငန်းအတွက် recording လုပ်မယ်ဟိဆိုရင်လည်းအတန်ဖမ်းနေသည်လို့မအော်ဘူးအဲ့ဒါဒါဒီကောင်လေးရဲ့အားသာချက်ပေါ့နော် recording လေးတစ်ခါတည်းပါပါတယ်အဲ့တော့ကျွန်တော် iOS 11နဲ့သုံးရမယ် Port 7 မှာ Android version ကတွဲ UniSoc SC9863A1 ကိုပဲသုံးပေးထားတယ်5 megapixel selfie camera ရဲ့8 megapixel dual camera ပါတယ်နောက် RAM က 2GB နဲ့လာတယ်ပေါ့ဒါပေမဲ့ extension ကျွန်တော်ဒီမှာ 2GB ထိတိုးလို့ရတာဖြစ်တဲ့အတွက်ကတော့ RAM 4GB အနေထားပြီးတော့သုံးလို့ရမယ်နောက် ROM ကတော့ 64GB ဆိုတော့ကျွန်တော်တို့ဒါ budget smartphone နဲ့မှာဆိုတော့မစိုးဘူးဗျာ264 RAM နဲ့တာမှန်ပြီမဲ့ 64GB ပါတဲ့အတွက်ကတော့တချင်းတွေကြည့်မယ်ဗီဒီယိုတွေထည့်ကြည့်မယ်ဟိဆိုရင်တော့များထည့်ပြီးကြည့်လို့ရတယ်ပုံမှန်ဆို memory card တောင်ထက်ထိုက်စရာမလိုဘူးပေါ့ဗျာပုံမှန်သုံးတဲ့ user တွေအတွက်နောက်ကျွန်တော်တို့ဒါလူကြီးတွေကင်မယ်ဒါလက်ဆောင်ပေးမယ်ဟိဆိုလေဈေးတန်းကလည်း2,200ဆိုတော့ကျွန်တော်တို့မစိုးတဲ့အနေထားမှာရှိရယ်ကင်မရာကတော့ဗျာဒါ budget smartphone တစ်လုံးအနေနဲ့တော့ကျွန်တော်တို့အရင်ကောင်းမယ်လို့တော့မျှော်လင့်လို့မရဘူးဒါပေမဲ့လည်းဘာ feature တွေပါတော့ကျွန်တော်တို့ကြည့်အောင်ကျွန်တော်တို့ video အနေနဲ့က Full HD 13fps အများဆုံးရိုက်လို့ရမယ်နောက် AI scan ကတော့ပုံမှန်ကျွန်တော်တို့ဒီတိုင်းရိုက်တဲ့ဟာ beauty ကတော့တစ်ခါတည်း beauty effect တွေထည့်ရိုက်လို့ရတယ် portrait ကတော့ကျွန်တော်တို့ရှေ့ကြည့်နာဝါရိုက်လို့ရမယ် panorama မူပါမယ်ပေါ့နော် panorama မူပါမယ်နောက် selfie တစ်ချက်ကြည့်အောင် selfie 5 megapixel ကတော့ကျွန်တော်တို့ wide selfie ရမယ် portrait ရမယ် beauty ပါမယ် AI scan ပါမယ် video ပါမယ် selfie မှာဆိုရင်လည်းရှေ့က Full HD 13fps ဆိုတော့မစိုးပါဘူးပေါ့နော်ကဲအဲ့တော့ကျွန်တော် AI scan နဲ့တစ်ချက်ရိုက်ကြည့်အောင်ရလာတဲ့ selfie ပုံတွေအနေနဲ့ကတော့မစိုးဘူးပေါ့နော်ဒီတီကတော့နည်းတယ်ပေါ့ဒါကတော့ဒါ budget smartphone ဆိုတော့ကျွန်တော်တို့အရင်ကြီးအပြစ်ပြောစရာမရှိဘူးဒါတော့ကျွန်တော်တို့သူ့ရဲ့ camera နဲ့ဒါ studio ထဲမှာဆန်းရိုက်တဲ့ပုံလေးတွေနမူနာကြည့်လို့ရအောင်ပြလိုက်တာပေါ့နော်ကျွန်တော်တို့က budget smartphone ကိုတော့အရင်ကြီး camera မကောင်းလည်းမပြောချင်ဘူးကောင်းတယ်လည်းမပြောချင်ဘူးပေါ့နော်budget smartphone လောက်ရှိတဲ့ camera ပဲရပါမယ်ခုမြင်တွေ့နေရတော့ Port 7 လေးရဲ့ရုပ်ထွက်ကာလာအနေထားပါbudget smartphone တစ်လုံးအနေနဲ့သူ့ရဲ့ color protection တွေကတော့မဆိုးဘူးကျွန်တော် HD resolution ဖြစ်တဲ့အတွက်ကတော့နည်းနည်းလေးကတ်ကြည့်မယ်ဟိဆိုတော့ဖွာတာတော့ဖြစ်နိုင်တယ်ဒါပေမဲ့ရတဲ့ color contrast နဲ့ color protection အနေနဲ့ကတော့ဒါ budget smartphone ထဲမှာ display
စင်ပြေဆိုတဲ့အနေထားမှာရှိတဲ့ display တစ်ခုလို့ပြောလို့ရတယ် viewing angle ကတော့ထုံးစံတိုင်းနေပါမယ်ကျွန်တော်ဒီလိုစောင်းကြည့်ရင်တော့ color တွေ change သွားတာမမြင်ရတော့တာဒါကတော့ဒီဈေးဝန်းကျင်ဖုန်းတော်များများဖြစ်နေကြအတိုင်းပဲပေါ့ဒါပေမဲ့တဲ့ကြည့်မယ်ဟိဆိုရင်တော့ကြည့်လို့ကောင်းတယ်အဆင်ပြေတဲ့အနေထားမှာရှိပါတယ်ဒါတော့ကျွန်တော်တို့ Port 7 လေးရဲ့ရုပ်ထွက်အနေထားပေါ့အတန်ကတော့နည်းနည်းနားထောင်ကြည့်အောင် speaker လည်းကျွန်တော် mono speaker ပေါ့နော် speaker တစ်လုံးနဲ့ပါတယ်အဲ့တော့ဒါကတော့အတန်အကျယ်ဆုံးပဲရင်းတိုးတဲ့ထဲမှာပါတဲ့ speaker တော့မဟုတ်ဘူးအဲ့တော့အခုကြားခဲ့ရတော့ Port 7 လေးရဲ့အတန်ပေါ့နော်အရင်မကျဲဘူးဆိုပေမဲ့နားထောင်လို့ကတော့အဆင်ပြေပါတယ်ဘေးစံလေးလည်းမစိုးသလောက်လေးတော့ဒီလုံးတန်လေးနည်းနည်းလေးတော့ပါတယ်ပေါ့ဗျာဒါပေမဲ့ဒါ budget smartphone တွေမှာတွေ့နေကြ speaker မျိုးပဲsound quality အနေနဲ့ဆိုရင်လည်းဒါ spec go 2023နဲ့သွားဆင်းနေ Tecno Port 7 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရရင်တော့ဒီ Port 7 လေးကလည်း Tecno ရဲ့ budget line ဖြစ်တဲ့ဒါ spec go series တို့နောက်ဒီ Port series တို့မှာမြင်တွေ့နေကြ hardware specification တွေအတိုင်းပဲပါတယ်ပေါ့နော် display ပိုင်း sound quality ပိုင်း camera ပိုင်းဟာအဲ့လောက်အနေထားပဲရှိတယ်အရင်ကြီးဘာမှကျွန်တော်တို့ထူးပြီးချီးကျူးစရာမလိုသလိုပုံမှန်အနေထားတစ်ခုမှာပဲတွေ့ရတယ်တစ်ချက်ကျွန်တော်တို့ထည့်ပြောချင်တာကဒီနေ့ထွက်တဲ့ဒါ budget line Tecno line တွေမှာဒီလို design color အနေထားကိုတော်တော်လေးGive design နဲ့လုပ်ပြီးလာတာပိုကောင်းတဲ့အနေအထားတစ်ခုမှရှိတယ်ဒီနေရာမှာတစ်ခုထည့်ပြောချင်တာကကျွန်တော်တို့က Port 7 ကိုရွေးရမလား Spec Go 2023ကိုရွေးရမလားဆိုတဲ့သူတွေအတွက်ကတော့ Spec Go 2023မှာတာတဲ့အချက်တွေကကျတော့30 megapixel main camera ပါသွားတာရယ်နောက် Type C port ပါသွားတာရယ်နည်းနည်းလေးပို့တာတယ်ပေါ့ကျန်တဲ့ color design ဘာညာအနေထားကတော့အတူတူလောက်ပဲနောက် camera detail လေးကတော့ဒီ Spec Go 2023မှာနည်းနည်းလေးပို့ရနိုင်တယ်30 megapixel ဖြစ်သွားတာ ਨੇ အညီပေါ့ကျန်တာကတော့ကျွန်တော်တို့ကဒီလုပ်ငန်းသုံးဖို့အတွက်အကျန်းသုံးဖို့အတွက်ဖုန်းပြောမယ် recording တွေရမယ် Google service တွေသုံးမဲ့သူတွေအတွက်ကတော့7လေးနဲ့တင်လေအဆင်ပြေပါတယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ